Welcome to the Voice of America in Burmese. မနက်ခင်းမှာတော်တော်ရှင်များရှင်အမေရိကန်ပြည်ထောင်စုမြို့တော်ဝါရှင်တန်ဒီစီကနေ VOA မြန်မာပိုင်းအစီအစဉ်ရ2019ခုနှစ်ဇူလိုင်လ29ရက်စနေနေ့မနက်ခင်းအစီအစဉ်တွေကိုမြန်မာစံတော်ချိန်မနက်6နာရီနဲ့9နာရီထိလိုင်းဒိုမီတာ24 30နဲ့40ရိုဂန်နေတိုက်ထုတ်လွှင့်နေပါပြီရှင်ကျမနန်းလာဝါဒီကနေ့အစီအစဉ်တွေတာဝန်ယူတင်ဆက်သွားမှာပါမင်္ဂလာမနက်ခင်းပါခင်ဗျာဒီကနေ့မနက်ခင်းသတင်းတွေကိုမဆူမြတ်မွန်နဲ့ကျွန်တော်ကြော်ကြော်သိမ်းကြည့်ညာပါနောက်ကိုရီးယားက ICBM ဒုံးကျည်နောက်တစ်စင်းစမ်းသပ်ပြလှုပ်ပြီးတဲ့နောက်အမေရိကန်နဲ့တောင်ကိုရီးယားတို့ကဒုံးကျည်အစ်စ်တွေစမ်းသပ်ပြလှုပ်ကြပါတယ်။သမ္မတဒေါ်နယ်ထရမ့်ကအဆင့်အမြင့်ဆုံးသမ္မတအင်ဂျီရောဝန်ထမ်းအကြီးအကဲကိုအစာထိုးခန့်လိုက်ပါတယ်။ဟိုယန်မင်းကြီးဖရန်စစ်စာနိုဝင်ဘာလလောက်မှာမြန်မာနိုင်ငံကိုလာနိုင်ခြင်းရှိတယ်လို့ဗာတီကန်ကလာတဲ့သတင်းတွေမှာဖော်ပြနေကြပါတယ်။ဒီသတင်းတွေပါဝင်အခြားနိုင်ငံတကာထိတန်းသတင်းတွေကိုလည်းသိရပါမယ်ခင်ဗျာ။ကောင်းပါပြီရှင်။ရခိုင်ရေးနဲ့ပတ်သက်တဲ့ကုလသမဂ္ဂအချက်အလက်ရှာဖွေရေးအဖွဲ့ကိုမြန်မာနိုင်ငံလာရောက်ခွင့်မပေးတဲ့အပေါ်လှူခွင့်ရေးစောင့်ကြည့်တဲ့အဖွဲ့ကဘယ်လိုတိုက်တွန်းသွားပါသလဲ။If the Burmese government does not allow them in the country, the Burmese government will lose the opportunity to influence HW အာရှရေးရတာဝန်ခံ Brett Adam ပါရှင်အပြည့်စုံတော့မကြခင်ကြားမှာပါဒါအပြင်မတရားအတင်းဆက်သွယ်မှုဥပဒေပုံမှန်နဲ့ဖန်ဆီးခံရတဲ့သတင်းထောက်တွေရုံထုတ်တဲ့သတင်းနဲ့နိုင်ငံတကာသတင်းဆောင်မတွေမှာတော့ရှေ့ပိုင်းနဲ့အငင်းပွားနေတဲ့တောင်တုပ်ပင်လယ်ထဲမှာဗီယက်နမ်နိုင်ငံကရေနံစုဖော်ရေးလုပ်ငန်းတွေလုပ်နေတာကိုရပ်ဖို့တရုတ်ဘက်ကပြင်းပြင်းထန်ထန်ထပ်ပြီးသတိပေးလိုက်တဲ့အကြောင်းနဲ့ကက်ရှမီးယားမှာကောင်းထောင်လာတဲ့ Al Qaeda အကြမ်းဖက်အဖွဲ့တို့အကြောင်းကြားဖို့ရှိပါတယ်ဒုတိယပိုင်းနိုင်ငံမှာတော့အပတ်စဉ်ကဏ္ဍတွေကိုထုတ်လွှင့်သွားမှာပါအခုတော့ဒီကနေ့မနက်ခင်းနောက်ဆုံးအသတင်းတွေကိုကုချီချောသိန်းနဲ့မဆူမြတ်မွန်တို့ကပြောပြပေးကြပါအောင်ရှင်။သောက်ကြာနေမှာမြောက်ကိုရီးယားကတိုက်ချင်းပြစ်ပဲ့ထင်းဒုံးကျည်စစ်သက်ပြစ်ထွက်တာကိုဒါရိုက်တုံ့ပြန်တဲ့အနေနဲ့အမေရိကန်နဲ့တောင်ကိုရီးယားစစ်ဖက်တွေကတောင်ကိုရီးယားရှိပိုင်းနဲ့တဲကိုဒုံးကျည်တွေပြစ်လွှတ်ကြပါတယ်။ဒုံးကျည်အစ်စ်တွေနဲ့ပြစ်လွှတ်ဆန်းသက်တဲ့လေ့ကျင့်ခန်းဟာအမေရိကန်ကြီးတဲ့ရဲ့ဗျူဟာမြောက်ဒုံးကျည်စနစ် Attack MS နဲ့တောင်ကိုရီးယားရဲ့ဟျောင်မူ2ဒုံးကျည်တို့ကိုပေါင်းစပ်ပြီးလက်တွေ့အသုံးချကြည့်တာဖြစ်တယ်လို့အမေရိကန်အမှတ်8ကြီးတဲ့ရဲ့ထုတ်ပြန်ချက်တစ်ခုမှာဖော်ပြထားပါတယ်။ဒီဒုံးကျည်စနစ်တွေကိုအလင်းနဲ့နေရာချထားနိုင်ပြီးတော့ဘယ်လိုရာသီဥတုအခြေအနေအောက်မှာမဆိုပြစ်မှတ်ကိုအတိအကျထိမှန်အောင်ပြစ်ခတ်နိုင်စွမ်းရှိတယ်လို့အမေရိကန်စစ်ဘက်ကပြောပါတယ်။အဲ့ဒီဒုံးကျည်စမ်းသပ်ပြစ်လွတ်တာကိုတောင်ကိုရီးယားစံတော်ချိန်စနေနေ့မနေ့6နာရီခွဲလောက်ကလုပ်ခဲ့တာလို့အမေရိကန်ကာကွယ်ရေးဌာနတာဝန်ရှိသူတူက VOA ကိုပြောပါတယ်။မြောက်ကိုရီးယားကတောက်ကြနေမှာစမ်းသပ်ပြစ်လွတ်တဲ့တိုက်ချင်းပြစ်ပဲ့ထင်းဒုံးကျည်ဟာတရင်ဘက်နိုင်ငံအတွင်းဒုတိယကြိမ်စမ်းသပ်ပြစ်လွတ်တာပါ။အခုပြစ်လွတ်တဲ့ဒုံးကျည်ဟာဇူလလ၄ရက်နေ့ကစမ်းသပ်ပြစ်လွတ်ခဲ့တဲ့ဒုံးကျည်ထက်ပိုပြီးမြင့်မြင့်သွားနိုင်တယ်လို့ပိုးပြီးတော့လည်းဝူးဝေးရောက်ပါတယ်။ဒုံးကျည်ဟာဂျပန်နိုင်ငံရဲ့အထူးစီးပွားရေးဇုန်ထဲကိုကျသွားတယ်လို့ဂျပန်ကပြောပါတယ်။ဒါဟာဂျပန်နိုင်ငံလုံခြုံရေးကိုတကယ်စိုးရိမ်မွေချင်းချောက်မှုအစစ်အမှန်ဖြစ်တယ်လို့ဂျပန်ဝန်ကြီးချုပ်ရှင်းစုအာဘက်ကပြောပါတယ်။မြောက်ကိုရီးယားကိုပြစ်တံခတ်တုံ့ပြန်မယ်လို့တောင်ကိုရီးယားသမ္မတမွန်ဂျဲအင်ကလည်းဒီကနေ့အခိုင်အမာပြောပါတယ်။ရုရှားပေါ်ရေးယူတန်ခတ်မှုတွေလုပ်မဲ့ဥပဒေချမ်းကိုအမေရိကန်လွှတ်တော်မှကြာတာရင်းတွေကအတည်ပြုလိုက်ပြီးတဲ့နောက်ရုရှားဘက်ကတံပြန်ဆောင်ရွက်မှုတွေကိုတောက်ကြနေမှကြေညာခဲ့ပါတယ်။နိုင်ငံတကာရေးရာမှာအမေရိကန်ရဲ့အလွန်အမင်းရန်လိုတဲ့လုပ်ရပ်ဖြစ်တယ်လို့ရုရှားနိုင်ငံသားရေးဝန်ကြီးဌာနကပြောကြားခဲ့ပြီးတော့ရုရှားနိုင်ငံထဲမှာအမေရိကန်တန်ယုံဝန်ထမ်းစုစုပေါင်း455ယောက်ပဲထားရှိရတော့မယ်လို့သတ်မှတ်လိုက်ပါတယ်။ဩဂုတ်လမကုန်ခင်အမေရိကန်တာဝန်ထမ်းတွေကိုရှော့ချရမယ့်အပြင်မော်စကိုကအမေရိကန်တန်ယုံအုံပြုနေတဲ့ဂိုဒေါင်တွေကို73ခွင့်မပေးတော့သလိုအပန်းဖြေနေရစီးရီးယားဘရနီဘောမှာရှိတဲ့ခြံဝင်းတစ်ခုကိုလည်းအုံပြုခွင့်ပိတ်ပင်လိုက်ပါတယ်။အမေရိကန်ဘက်ကပိတ်ဆို့တန်ခတ်မှုတွေလုပ်ရင်ရုရှားဘက်ကတုံ့ပြန်မယ်လို့ရုရှားသမ္မတဗလာဒီမီယာပူတင်ကပြောကြားခဲ့ပြီးနောက်တနေ့မှာပဲအခုလိုတန်တမာရေးအရာကန့်တ်ပိတ်ပင်မှုတွေလုပ်ခဲ့တာပါ2016အမေရိကန်သမ္မတရွေးကောက်ပွဲမှာရုရှားကဝင်နှောက်ခဲ့တဲ့ဆိုပြီးအမေရိကန်ဆိုင်ရာရုရှားတန်တမာ35ယောက်ကိုသမ္မတဟောင်းဘရက်အိုဘားမားကနိုင်ငံတကာနှင်ထုတ်ခဲ့တယ်လို့မယ်ရီလန်းနဲ့နယူးယောက်ပြည်နယ်တွေမှာရှိတဲ့ရုရှားတန်ယုံပိုင်ခြံဝင်းတွေကိုလည်းတင်စီခဲ့ပါတယ်။အမေရိကန်သမ္မတအင်ဂျီရောဝန်ထမ်းတွေထဲမှာအဆင့်အမြင့်ဆုံးတာဝန်ဖြစ်ပြီးသမ္မတရဲ့လက်ထောက်အဖြစ်တာဝန်ယူရတဲ့ Chief of Staff အသစ်ဖြစ်လက်ရှိအမိမိလုံခြုံရေးဝန်ကြီးဂျွန်ကယ်လီကိုရထားတဲ့ကြောင်းသမ္မတဒေါ်နယ်ထရမ့်ကကြေညာလိုက်ပါတယ်။ရာဘူးကနေစာသာပရီးနေကနှုတ်ထွက်သွားတယ်လို့သတင်းတွေမှာပြောနေတဲ့အရင် Chief of Staff ဖြစ်သူ Rans Priebus ကိုသူတန်းဆောင်ခဲ့တဲ့တန်းကြီးတာဝန်အတွက်ကျေးဇူးတင်ကြောင်းနဲ့သူ့အတွက်ဂုဏ်ယူပါကြောင်းသမ္မတ Trump ကပြောပါတယ်။တောက်ကြနေနေ့လယ်ပိုင်းက Twitter လူမှုကွန်ရက်ဆာမျက်နှာပေါ်မှာဇက်တိုက်လိုရေးခဲ့တာတွေလည်းဒီကိစ္စကိုလည်းသမ္မတ Trump ကထည့်ကြေညာသွားတာပါ။ Mr. Priebus နဲ့မကြသေးခင်ကမှအသင့်ခန့်အပ်ထားတဲ့အင်ဂျီတော်သတင်းပြန်ကြားရေးဆိုင်ရာညွှန်ကြားရေးမှူး Anthony Scaramucci တို့အကြားတင်းမာနေတဲ့သတင်းတွေရဲ့တော်ကြားထုတ်ခဲ့ပြီးတဲ့နောက်အခုလို Mr. Priebus နှုတ်ထွက်သွားတာပါ။ဝန်ကြီးဂျွန်ကယ်လီဟာအမိမေလုံခြုံရေးဌာနမှဆွမ်းဆန်းတမန်လုဆောင်နေသူဖြစ်ပြီးသူ့အစိုးရအဖွဲ့ရဲ့တကယ့်လူတော်တယောက်ဖြစ်တယ်လို့သမ္မတထရမ့်ကပြောပါတယ်။အမေရိကန်မှသမ္မတဟောင်းဘရက်အိုဘားမားလက်ထက်ကပြဋ္ဌာန်းခဲ့တဲ့ကျန်းမာရေးဆောင်ရှားမှုဥပဒေကိုရုပ်သိမ်းနိုင်ဖို့အဆိုပြုတဲ့ဥပဒေချမ်းကိုအထက်လွှတ်တော်မှဂျာတာဘေးနေညကပယ်ချခဲ့ပြီးတဲ့နောက်ဒီဥပဒေချမ်းအတိမပြုနိုင်အောင်လို့ဒီမိုကရက်တစ်ဘက်
Liberal maybe get it, Republican Chaluto, a match on McGango, Democrat America, Chiju Biojani Javari, Mr. McGain about away, Republican Amat Dong Yoga, Ubri Jango, Gangwen may take it to it, Taukame, Lisa Gome, Gangwen may not set the mini, Obama get Ubrigo, Jokdambo, Josa, Huma, Amyge Babu, Leshi Ubriba, Chadrega, Lujai and Nezo, a Champiago, that shop up in Centare Ubri Zenha. David, she did Bubian Bianle Mum Piedalo, American, it read Doda de Jamai, Sansha Mule, Yala Mam, Hode, Dread Gangwa Keralo, Mr. McGain up your Jagivari, Ono Gansa Guda Muk and Unide Jaga, Labi, maybe get it, Mr. McGain Ha, Democrat winner at two, maybe Biro, Doya Yayi Mugu, Piata Gerelo, Tello Dolunezu Gans on Chak Shumaga, Pio Jagivari, Alo Dolunezu Gans on Nancy Pelosi Gale, Jesu Dinjang, Pio Jagivari, Tamra Donald Trump Garo. Republican Tong Yang, Democrat Lisa Shiyaha, American Pidure, Sapia, and located Elo Twitter Lumukunyabo Majida Gavare, Obama Kego, Jote, Sato Naibo, Atalo Doma, Republican Amadwe, Josa Lagera Ma, Tadia Jamia, Maungera Piparishi. You American Sam, Manepe Nimava, Susan Nibu, Manet Chonagani, Kunan IT, Sandomita, Tonsen, Kilohas, Go Tonga. Cytometer Lise, Kilohas Kunle Tontonia, Cytometer Lise Shek, Kilohas Chowte Shenga, Dudia Naiwama, Cylamita Tia Guze, Kilohas Tinga Kung Arugani, Tolan Pini Varakia. Yugani, Niniman Fedrina would ask a little anybody. Poyamini Francis, Laman Umbalama, Mimaning Ulaon and Jishielu, Fadiganga Lare, Rinima, Popiani Javari. Sarunga, India and Bangladesh Nangan Lugu Dabu Sizin Taragani, Nemane, Bangladesh Nangan Lugu Dwan and Jeshides Ragu, Argentina Chisai, Tilam, the Nintanaga, Jim Popjaga Biro, Ari Dringu, Crux, Catholic Drink Agency Ga, Trinjani, Domemiagani, Dibu Nangerelu, Crux, Trintanaja, Drinbuma, Popja Tavari. Poyami and Kizin Lugu, Dia Winti Nare Chimatangi, Dibu Bioli Machida, San Lantai, Dinikoma, Asataka Gukitapu, Lila, Nirelube, Fadiganano, Biogunia, Greg Burke, Gabiobi, Niye Tamamu Beniari Gutomes from Biobao. The man in Bengalis and Nangas Lunga, Korean Bada Google, Luye, Nejeme, Sida Nangami Pijavi Mele, Poyami, I won't say the Nangan Rema Pani Bari. Dina Nangas Luma, but Mazo, Cardinal Pono Gigo, Poyami, Kana Tapi Bari. The Manangama, Cardinal Pono G, Charles Bone, Bengalisma, Cardinal Pono G, D. Rosario, Cantarapta Bari. Tabi and Dina Nangas Lunga, Poyami, Pioso Tabude, Ruina Muslim Nezu, Shinde, Nangan Rilepta Bari. ສະຄາຍບີນະອຈັນເບກໍມະຊິນກະສະຄາຍດີດາຢີຊີພွင့်ປິໂຕດແດຍອະກ້ອງຊົງອຈັນເບຖາຍຫມູ່ປິນສິນດີດີມາກຸລະດໍມະກາຍະອັດແຊ່ແລະສົງຊັ້ນຍະອພ່ແມມະນາງັງກູລາບໍ່ມະຕິດດໍບູລູກໍມະຊິນອພ່ແວນດຽວຜິດແດດໍສໍຄິນດິງກະ VOA ມຽນມາບັງກູປ່ຽວວ່າໄດ້ກຸລະດໍມະກາລຸຄຸຍກ້ອງຊີກະພ່ແຊ່ຖ້າແດອັດແຊ່ແລະຊາພ່ຍະອພ່ກູມຽນມາອະສຸຍາກະແລະເລັມຄັນບູລູປ່ຽວຈາຖ້າວ່າແດດັ່ງເໝກຸລະດໍມະກາບັກກະເລັກຄັນບູສັດໄຕດໍນີດລູອພ່ແກ້ງຊອງກູແລະອິນດຽດຕຽາຫຼຸດດໍຈົກຊິນີ ဒရူဆာမန်ကိုအစားထိုးခန့်ခဲ့ပါတယ်မြန်မာဘက်ကပိုပြီးလက်ခံနိုင်မဲ့သူကိုပြောင်းလဲခန့်ခဲ့တာလို့အကြေခတ်တွေကတုံ့တက်ကြပါတယ်ပြည်တွင်းရဲ့ပြည်ထနာကိုနိုင်ငံတကာဆန်တွေနဲ့ညီညွတ်အောင်ဖြည့်ရှင်းဖို့ကြိုးစားနေရမှာအချိန်လိုပေမဲ့ကုလသမဂ္ဂဘက်ကသူတို့ဖြစ်စေချင်တာကိုအလောတကြီးလုပ်နေတယ်လို့မြင်ကြောင်းဒေါ်စောခင်တင်ကပြောပါတယ်စခိုင်းပြည်နယ်အကြံပေးကော်မရှင်ကအစီရင်ခံစာအပ
ဒီကနေ့ကျွန်တော်တို့ကြားပေးမယ့်အရေးပေါ်အခြေအနေဖြစ်မှတ်မှတ်တဲ့အကြောင်းပြည်သူ့ကျန်းမာရေးဦးစီးဌာနဒုတိယညွှန်ကြားရေးမှူးချုပ်ဒေါက်တာတန်ထွန်းအောင်ကပြောရေးကိုပြောပါတယ်။ဝီဂျိုအနေနဲ့စီးနဲ့ဆက်ပစ္စည်းတွေ၊ကာကွယ်ဆေးနဲ့ နိုင်ငံသားတွေမြန်မာနိုင်ငံသားတွေကိုနိုင်ငံတကာလေဆိပ်တွေမှာတာမြင့်ခံရတာမျိုးလည်းမရှိသေးဘူးလို့ဒေါက်တာတန်းထွန်းအောင်ကပြောပါတယ်။ဇူလိုင်လ27ရက်နေ့အထိဆိုရင်အိတ်ချွန်းအနွယ်ယောဂါဘုတ်ကူးစက်ခံထားရသူ35ဦးရှိပြီးယောဂါဘုတ်ရှိနေသူတွေကသေဆုံးသူ6ဦးထိရှိသွားပါပြီ။အိတ်ချွန်းအနွယ်ယောဂါဟာမုန်းကုမိုးအုံဆောင်ကုကာလတွေမှာဖြစ်လေရှိပြီးလေထဲကနေတဆင့်အသက်ရှူလမ်းကြောင်းထဲဝင်ရ
Myanmar ၏ဝန်ကြီးဌာနကနှိုးဆော်ထားပါတယ်။
အကြံဖတ်မှုတိုက်ဖြတ်ရေးသဘာဝဘေးအန္တရာယ်ကြော်တင်ကာကွယ်ရေးနဲ့ရာသီဥတုပြောင်းလဲမှုတိုက်ဖြတ်ရေးစတဲ့အရေးတကြီးကိစ္စတွေကိုအာဆီယံနိုင်ငံသားရဲ့ဝန်ကြီးတွေဖိလစ်ပိုင်နိုင်ငံမနီလာမြို့တော်မှာရှေ့တဲ့တင်ပတ်ကြရင်ဆွေးနွေးကြဖို့ရှိပါတယ်။အနည်း 50ပြည့်အာဆီယံနိုင်ငံသားရဲ့ဝန်ကြီးရက်စ်တီလဆန်ရုရှားနိုငငံသားရဲ့ဝန်ကြီးစာဂေးလက်ဗရော့ဖ်တရုတ်နိုင်ငံသားရဲ့ဝန်ကြီးဝမ်ယီတို့အပြင်ဥရောပသမဂ္ဂရဲ့နိုင်ငံသားရေးနဲ့လုံခြုံရေးမူဝါဒပိုင်းဆိုင်ရာအကြီးအကဲဖက်ဒရစ်ကမိုဂါရီနီတို့လည်းတက်ရောက်ကြဖို့ရှိပါတယ်။အာဆီယံစီးပွားရေးအတိုက်အဝိုင်းကြီးအတွက်2025ခုနှစ်ရည်မှန်းချက်တွေအကောင်အထည်ဖော်နိုင်ရေးအစီအစဉ်တွေဘ
ဒီနေ့ကတော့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 
ဒီနေ့မနက်ခင်းနောက်ဆုံးရသတင်းတွေကိုကိုကြောကြောတိုင်းနဲ့မဆုမြန်မွန်တို့ကပြောပြပေးခဲ့တာပါ။VOA ကနေအခုထုတ်လင်းပေးနေတဲ့အစီအစဉ်တွေကို ရခိုင်ရင်းနဲ့ပတ်သက်တဲ့ကုလသမဂ္ဂအချက်အလက်ရှာဖွေရေးအဖွဲ့ Fact Finding Mission ကိုမြန်မာနိုင်ငံလာရောက်ခွင့်ပေးခြင်းအပြင်ကုလသမဂ္ဂရဲ့ထောက်ခံမှုပို့ရအောင်မြန်မာအစိုးရကကြိုးစားတင်တယ်လို့အရှာဝီလူခွင့်ရေးစောင့်ကြည့်တဲ့အဖွဲ့ကတိုက်တွန်းလိုက်ပါတယ်။မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအချက်အလက်ရှာဖွေရေးအဖွဲ့ကိုပြီးခဲ့တဲ့ရက်ပိုင်းအတွင်းကောင်းဆောင်အပြောင်းလဲလုပ်လို
အချက်လက်ရှာဖွေရေးအဖွဲ့ကိုကုလသမဂ္ဂလူ့အခွင့်အရေးကောင်စီကပြီးခဲ့တဲ့မေလကမှာဖွဲ့စည်းခဲ့တာပါအဖွဲ့ဝင်၃ဦးပါတဲ့ဒီအချက်လက်ရှာဖွေရေးအဖွဲ့မှာကနဦးကဥက္ကဋ္ဌဖြစ်အိန္ဒိယတရားရုံးချုပ်ရှေ့နေမစ်အင်ဒရာဂျယာစင်းကိုခန့်အပ်ထားခဲ့ရာကသူ့နေရာမှာအင်ဒိုနီးရှားရှေ့နေဂျိုဟောင်းမာဇူဂီဒတ်မန်ကိုပြီးခဲ့တဲ့ရက်ပိုင်းအတွင်းအစားထိုးခန့်အပ်လိုက်ပါ
Taukwen Beijing Aapche, Kula Damaga Ye Taukhan Mu Poya Ao, Myanmar Asuya Ga Joza Tin Ne Lu, HRW Ga Tai Tun Chang, HRW Apwe Asha Yiya Taungan Gan, Mr. Brett Adams Ga Pyo Ba De. The fact-finding mission is in very capable hands with Marzuki. If the Burmese government does not allow them in the country, the Burmese government will lose the opportunity. ဒီအချက်လက်ရှာဖွေရေးအဖွဲ့ကိုမာဇူကီကကောင်းကောင်းဦးဆောင်နေမှာပါတကယ်လို့မြန်မာအစိုးရကဒီဘက်ကိုလက်မခံဘဲဆက်ညင်းနေမယ်ဆိုရင်အဲ့ဒီဘက်ကရှာဖွေတင်ပြမယ်အချက်လက်တွေမှတ်ချက်ပြီးရေးသားချက်တွေထဲမှာမြန်မာအစိုးရရဲ့သဘောထားတွေကိုထင်ရှားပြီးထည့်သွင်းဖို့ပြောင်းလဲလှုပ်ဆောင်ဆောင်တော့ပါလိမ့်မယ်အချက်လက်ရှာဖွေရေးအဖွဲ့ကတင်သွင်းမဲ့အစီအစဉ်ကသိကူအရေးကြီးပြီးထိရောက်မှု
American and Amani Tane, Yama Yilila, don't that do? Dowda Tinswiga, Yamare? Kula Tamagaga Nipido, Pepuku, Gonsambi Lala, Pata, Yamanga Suaga, Lemakandale, Sure, Jangaro, Suabema, Jong, Jaja Kangelo, Shimblu, Sabare, Yaki Saga, Tama, Lu Quen Yi, Chopo, Moodin, Mature, Chinitia, Ghost. Lila Songzame Poesi Chitoka Luko Yi down to Kure Neno General Leshi Suaga Songpia Kauma Songpia Me. Sano Mienagaro Kulazamaga Vega Tikeluza the Zondia show din the cool lode so yeah suabagale logon lula nine low le low tin de lauta genoa ni malakame. Kulanamaga chele shall we pwe okarade pilade Mazugi das meha Marzuki is from an ASEAN country that might make the government feel better. They should look at his record and his work on North Korea. Mazuki Dasman ha, ASEAN Powin, Nangan Riga, Nangan Nadu Pitajo, Marzuan Lessan Yasimbi Mava. To Yellow Yazin Wupianji and Dua, Nagoya Jimayo, Tirling a Lukun Yaki Samava, Tawan you get to Pipari. Janet Powin, Uya Yazin Wujiene. Through Aluha, Yudabi,
let dwell lojibu lubare. Kulamaga, a chale sharpwego wemakana mulu, nyama suyaga, daosha, nyinsu, lagedaba. Dilo sabi peso nyinsan eye, kulamaga ye bidin webam hude, bobi kanayabwe shibi me, dago nyama suyaga kindwe nine li melu minja, doda dinsuga, don't dabare. Lemakan lailu, letalo, or another was how ne don't be a mugaro. ໄຕຈີເມລູໂຕຈົນເຮົາມາເຂັມຮູ້ໂຕໂຕຍີຊີມາໂຫເວບັນປິດຕິມຮູ້ດີຄາຍາມເດໂຕໂຕເລເວໂຫອ່ໄຊນີ້ອະຊິນີ້ອະຍາຍີໂຫຈໍພັດປີມາຕະສົງດຽພິດລານເມລູມັນດຽວ່າລະຄະອະຕິດພ່ອຍໄລແດຍມຍາພີຊັນຍາກຸລະອະເຈັດແລະຊາພຸຍີອະພ່ອຍໂກອິນໂດນີຊາຊິນີຈໍຫາມາຊຸກີດັດສະມັງກະອຸສາມາພິບີຕຣີລັງງານຫນັງງານກະລູອຄຸນຍີກໍມະຊິນອຸກກະຕາຫາ Australia Nanganga, Nanganaga Luke Queen Yisanya, Timing and Boko, Christopher Dominic Sidoga, a poor wind with Pitawan Yujama, Chibarek, yeah? Kunya Wiang Machine, Kuro Pansikam, your mother in Tau de Pesaya Ama, Matia Dene Satemu Ubre Poma, second Ditne Pansi Kayabi, the Ayan sign near a drain Taubiga, drone in a lesho, Shompe Mamhope, Sabi Yinsang Dome, Lupiovare, Taujani, the Ayunga Trama, Pansikan, drain Taubiga, Ilupiora Pibi, drone to Amakangule, the Ayoma Shaltavi Chibare, a piece of Murro, Kujo Pyopia Tavare. TVB drain Tanaga, Gidan Rinoko, Inine, video drain of Kupi Pongo. ရိုးဘော်ဆွေတင်ထားတဲ့ပုံမှန်ဆက်ခွန်တက်ဟာထောင်နံ၃နှစ်ရှိကြာခံရနိုင်တဲ့ပုံမှန်ဖြစ်တာကြောင့်ဥပဒေအရအာမခံပေးမယ်ဆိုရင်ဘယ်လိုရရတဲ့အတွက်အာမခံလျှောက်ထားခဲ့တယ်လို့ရာဇဝတ်ခံထားရသူတွေရဲ့ဥပဒေအကျိုးဆောင်တရားဥတော်ရှိနေဥမ္မောင်းဝင်းကပြောပါတယ်။၃နှစ်ဆိုတဲ့ပြစ်ဒဏ်မျိုးတွေကတော့အာမခံပေးကြပါတယ်။ဆိုတော့လည်းမတရားချင်းဖြစ်နေတဲ့အတွက်တော့ဒီပေးတဲ
ကျွန်တော်ဘက်ကတော့ပြောင်းလဲလို့လျှောက်တာပေါ့ဗျာ။ဟိုနောက်ရုံးကြီးကျွန်တော်ဆက်စစ်မယ်။နောက်ဒီမှုအမြင်များဆက်မယ်ပေါ့ဗျာ။တရားရုံးကလည်းသူတို့ချော်ဦးဟာတအားပလောင်လူမျိုးစုလက်နက်ကိုင်ဖွဲ့ TNLA ကအပြည်ပြည်ဆိုင်ရာမွေးရေးစေဝါတွေမီးရှို့ဖျက်ဆီးတဲ့ပွဲကိုသတင်းသွားယူပြီးတဲ့နောက်အပြန်မှာစစ်တပ်ကဖမ်းဆီးခဲ့တာပါ။သူတို့ကိုတတ်ထဲမှာနှစ်ရက်ကြာတင်းတင်းထားပြီးတဲ့နောက်ရဲတပ်ဖွဲ့ကိုတွေ့ပြီး ဒီဝီကီသတင်းဌာနကအကြီးအကဲသတင်းတော့ကိုအေးနိုင်ကတော့ဘာပဲဖြစ်လာဖြစ်လာဆက်ပြီးရင်ဆိုင်သွားမယ်လို့တရားရုံးအထက်မှာသတင်းတော့တွေကိုပြောသွားပါတယ်။အဲ့တော့ကျွန်တော်ကနောင်ထရရမှာလည်းမဟုတ်ဘူး။ကျွန်တော်တို့ကမှန်တယ်။အဲ့တော့ကျွန်တော်ကအားလုံးကိုရင်ဆိုင်သွားမယ်။ကျွန်တော်ကဟိုဒီလိုလည်းမဆိုင်ဘူး။ကြောက်လည်းမကြောက်ဘူး။ကျွန်တော်ကပြောစီလိုမျိုးလုံးပါပိုင်းပါပါလိမ့်မယ်။ကျွန
ဒီနေ့မှာရလုံးစော်စည်းရုံးတဲ့အဖွဲ့အစည်းတွေလူ့အခွင့်အရေးအဖွဲ့တွေနဲ့တတိယမီဒီယာလောကသားတွေကပြည်တင်ရှုတ်ချကြပြီးတော့ပြန်လွတ်ပေးဖို့တောင်းဆိုထားကြပါတယ်။ဒါဟာတဒင်းလူလောက်ခွင့်ကိုချိန်ချောက်ဖိနှိပ်တဲ့လုပ်ရပ်ဖြစ်တယ်လို့ဝေဖန်ကြပေမဲ့လည်းအာဏာရအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကတော့ဒါကိုသဘောမတူပဲတဒင်းလူလောက်ခွင့်နဲ့မဆိုင်ဘူးဆိုတဲ့သဘောမျိုးပြောဆိုထားတာပဲရှိပါတယ်။တဒင်းသမားဟာကိုယ့်အလုပ်ကိုလုပ်ရမှာပဲလို့ တရားရုံးကတောက်ကြာနေတိုင်းရုံထုတ်စစ်ဆေးသွားဖို့တရားရုံးကတောက်ကြာနေမှာသဘောတူလိုက်ပြီလို့ရှေ့နေဥမ္မောင်းဝင်းကပြောပါတယ်။ဒါဆိုရင်တော့နောက်တစ်ကြိမ်ရုံထုတ်ဟာလာမယ့်တောက်ကြာဩဂုတ်လ၄ရက်နေ့ဖြစ်ပါလိမ့်မယ်ခင်ဗျာ။သောရရှင်များရှင်မြန်မာနိုင်ငံမှာH1N1ရာသီကြောက်ကွေး
ဒီလိုကူးဆက်ရောဂါမျိုးတွေကျွန်ရလေးရှိပါတယ်ဒီလိုကူးဆက်ရောဂါမျိုးတွေကျွန်ရတဲ့အခါမြန်မာနိုင်ငံမှာကာကွယ်နိုင်တဲ့အစီအမံတွေအလုံးလောက်ရှိနေပါပြီလားမြန်မာနိုင်ငံရဲ့လူလူကျန်းမာရေးစောင့်ရှောက်မှုစနစ်မှာဘာတွေလိုအပ်နေပါသလဲဆိုတာကိုVOA ရဲ့စနေနေ့ည9:00ရက်နေ့လိုင်းစီစဉ်မှာဆွေးနွေးကြရအောင်ပါရှင် ဒီကနေ့ညကောနာရီတိုင်းဒီလိုင်းစီစဉ်မှာပါဝင်ဆွေးနွေးကြဖို့ထပ်ပြီးရောဖိတ်ခေါ်ပါရရှင်အခုတော့နိုင်ငံတကာသတင်းဆောင်မတွေရဲ့အလဲပါရှင်းပိုင်တဲ့အညံပွားနေတဲ့တောင်တရုတ်ပင်လယ်ထဲမှာဗီယက်နမ်နိုင်ငံကယန်နန်တူးဖော်ရေလုပ်ငန်းတွေရေလုံနေတာကိုရပ်ဖို့တရုတ်ဖက်ကပြင်းပြင်းထန်ထန်သတိပေးမှုတွေပြန်လုပ်လာပါတယ်ပြီးခဲ့တဲ့တနေ့အတွင်းတရုတ်နဲ့ဗီယက်နမ်ကြားစီးပွားရေးပူးပ
တရုတ်ရဲ့ဖိအားကြောင့်ဖြစ်ပုံရတဲ့ဗီယက်နမ်ကမ်းလွန်ရေးနံဒူဖော်မှုရပ်ဆိုင်ခဲ့ရတာတွေကနှစ်နိုင်ငံကြားအဆင်မပြေစရာတွေဖြစ်ခဲ့ပါတယ်။ပြီးခဲ့တဲ့တစ်နှစ်ထဲတရုတ်နဲ့ဗီယက်နမ်ကြားမှာရေကြောင်းဆိုင်ရာနဲ့စီးပွားရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုတွေလုပ်ကြဖို့နှစ်ဖက်တာဝန်ရှိသူတွေဆွေးနွေးခဲ့ကြပေမဲ့အခုနောက်ဆုံးတင်းမာမှုတွေပြန်လည်ထွက်ပေါ
နိုင်ငံတကာလေ့လာရေးဆိုင်ရာဆရာအိုအီဆောင်းကအခုလိုပြောပါတယ် Typically, you will see this kind of seemingly quite serious disagreement, but then again, there is a very special relationship. ပုံမှန်ဆိုရင်တော့အတော်လေးနဲ့ပုံရတဲ့သဘောထားကွဲလွဲမှုလို့မြင်နိုင်ပါတယ်ဒါပေမဲ့ဒီနိုင်ငံသားမှာအင်မတန်ထူးခြားတဲ့ဆက်ဆံရေးရှိနေပါတယ်တရုတ်ကွန်မြူနတီပါတီနဲ့ဗီယက်နမ်ကွန်မြူနတီပါတီအကြားပါတီချင်းဆက်ဆံတဲ့အထူးဆက်ဆံရေးလို့ပြောလို့ရမှာပါဒါကြောင့်လာမယ့်လပိုင်းဒါမှမဟုတ်သတင်းပတ်ပိုင်းအတွင်းမှာပါတီကိုယ်စားလှယ်အဖွဲ့ခီးစဉ်တစ်ခုရှိလာနိုင်ပါတယ် သူတို့ဆွေးနွေးညှိနှိုင်းကြပြီးတော့အနည်းဆုံးယာယီအဆင်ပြေမှုတော့ဖြစ်သွားနိုင်ကြပါတယ်။တောင်ထရုတ်ပင်လယ်ထဲမှာဗီယက်နမ်တို့ရဲ့ရင်းနှီးတူဖော်ရေးလုပ်ငန်းတွေကိုတရုတ်တို့ကပေါ်ပေါ်တန်တန်သဘောမထားသလိုဗီယက်နမ်ဘက်ကလည်းတရုတ်တို့ဘက်ကဘလောက်ရှော့မလဲဆိုတာစမ်းနေပုံရတယ်လို့စင်ကာပူနိုင်ငံနီးပညာတက္ကသိုလ်ကရေးချောင်းလုံချုံရေးဆိုင်ရာသုတေသီကောလင်ခိုးကမြင်ပါတယ်။ဒါပေ
the two parties. နိုင်ငံကြားနောက်ွယ်ကဆွေးနွေးမှုတွေပူပြီးတိကျအောင်ပြောရင်ပါတီနှစ်ခုကြားဆွေးနွေးမှုတွေဆက်ရှိနေပါလိမ့်မယ်။အငင်းပေါ်မှုတွေပြည်အောင်သဘောတူညီကြပါပြီ။အားလုံးအဆင်ပြေသွားပါပြီ။စိတ်မပူကြပါနဲ့။ကွန်မြူနီညီကိုတွေအကြကရက်ဥစားဖြစ်ခဲ့တာပါဆိုတဲ့ကြေညာချက်မျိုးတွေထွက်လာနိုင်ပါလေ။ဒါကြောင့်စစ်ဖြစ်မလားလို့ကျွန်တော်စွန့်နေကြမလို့ပါဘူး။ပါတီနှစ်ခုကြားထုတ်ပြန်တဲ့အကြေညာချက်တွေကတိတ်အနှစ်သာရပါမှာမဟုတ်တယ်လို့တရုတ်ဘက်ကအထူးသတိစားစောင့်ကြည့်နေလိမ့်မယ်လို့တော့သူကပြောပါရယ်ရေနံနမိတ်အငင်းပွားမှုတွေပြေလျော့အောင်ဆွေးနွေးညှိနှိုင်းသွားမယ်လို့နှစ်နိုင်ငံကွန်မြူနီပါတီတွေက2015မှာသဘောတူခဲ့ကြပါရယ်အဲ့ဒီနှစ်မတိုင်ခင်ကဗီယက်နမ်မှာတရုတ်စီးပွားရေးလုပ်ငန်းတွေအပေါ်သတိပိတ်မှောက်တာအပါအဝင်အထူးကြုံတွေဖြစ်ခဲ့တော့ကလည်းဗီယက်နမ်နိုင်ငံအရှေ့ဘက်ကမ်းလွန်ကီလိုမီတာ140အကွာမှာရေနံစင်တည်ဆောက်ဖို့တရုတ်ကခွင့်ပြုခဲ့ပါရယ်Obviously, as the country with a smaller navy, Vietnam would prefer talks to kinetic activity. It's hard to say. Yet, in our own Vietnam, CA Sawyer Murite, Swinwe Yego, Bobi Lula, Sura, Tita Ware, Kua, Kadakosa, Balaja, Sepine, Omle, Sura, Piovo Kabare, Diamond Lolo, the Nepas Long, CA Ya, Yinsai Murim, Pia, Shaume, Chinere, Shinibare. Nanganaga Mahabu Halila, Itanaga, a shit down Asha, a season, Junior Mu, Murray, Hybrid Pibare.နိုဗ ెంబ ာလကျရင်ဗီယက်နမ်မှာအာရှပစိဖိတ်စီးပွားရေးပူးပေါင်းဆောင်ရွက်မှုထိပ်သီးညီလာခံကိုကျင်းပဖို့ရှိနေတယ်လို့တရုတ်မှလည်းအရေးကြီးတဲ့ကွန်မြူနီပါတီညီလာခံကြီးကိုကျင်းပဖို့ရှိနေပါတယ်။တောင်တရုတ်ပင်လယ်ကစတူယန်ကီလိုမီတာ3တန်းခွဲလောက်ကျယ်ဝန်းတဲ့နယ်နိမိတ်ကိုတရုတ်ကဗီယက်နမ်ကပါသူတို့ပိုင်ဆိုင်တယ်လို့ပြောနေကြတာပါ။တောင်တရုတ်ပင်လယ်ပြင်ရဲ့60ရာခိုင်နှုန်းကျော်ကိုပိုင်ဆိုင်တယ်လို့ဆိုနေတဲ့တရုတ်ရဲ့အပြောကိုအတက်ကြွဆုံးဆန့်ကျင်နေတာဗီယက်နမ်ဖြစ်ပါတယ်။ပြီးခဲ့တဲ့တစ်ပတ်ကတော့ Spreadly ကျွန်းစုတွေကဗန်ဂတ်ကမ်ဘာနာမှာရေနံတူးနေတဲ့နိုင်ငံခြားကုမ္ပဏီတစ်ခုကိုတူးဖော်မှုတွေရပ်လိုက်ဖို့ဗီယက်နမ်ကအကြောင်းကြားခဲ့တယ်ဆိုတဲ့သတင်းတွေထွက်ပေါ်ခဲ့ပါတယ်။အဲဒီနောက်တ
တရုတ်ရဲ့ပြင်းထန်တဲ့ဖိအားကြောင့်ဖြစ်နိုင်တယ်လို့တုံ့တက်မှုတွေထွက်ပေါ်ခဲ့တာပါတရုတ်နဲ့ပြည်လဲအောင်လုပ်ခဲ့တာဒါမှမဟုတ်ရင်လေလုပ်ငန်းတွေပြီးသွားလို့ရလိုက်တာဖြစ်နိုင်တယ်လို့တချို့ကလည်းတုံ့တက်ပါတယ်တောင်ကျုပ်ပင်လယ်ကနေရာတွေဟာတရုတ်အစိုးရပြောနေတယ်လို့တရုတ်တို့မပိုင်ဘူးလို့နိုင်ငံတကာအငြင်းပွားမှုဖြေရှင်းရေးခုံတမာတွေအဖွဲ့ရဲ့ 2018ခုနှစ်ကဆုံးဖြတ်ချက်ထွက်ပေါ်လာခဲ့ပြီးတဲ့နောက်ဒီဆုံးဖြတ်ချက်ကိုအကာအကွယ်ယူပြီးတော့ဗီယက်နမ်နိုင်ငံကသူတို့ရင်းနှီးပိုင်နက်ထဲမှာရင်းနှီးတူဖော်ရေလုပ်ငန်းတွေဆက်လုပ်ဖို့ဆုံးဖြတ်ထားပုံရတယ်လို့ကြေညာရှင်တချို့ကလည်းပြောပါတယ်ရှင်။တရုတ်နဲ့ဗီယက်နမ်နိုင်ငံကြားပဋိပက္ခတွေအကြောင်းမှဆုံးမဲမွန်ကစူးစိမ်းတင်ပြသွားတာပါရှင်။ VOA မြန်မာပိုင်းကနေစနေနေ့မနက
Marin Tabung Osurigabe Usa Niraba, Nanganaka Jump at the Mari Pide El Kaidaruga, Keshima de Dama through a question navy, so we are cool, but Mason Topio like Dale Pipare, T. Jang, Angela Bishaye, Drin Samago, select in Java Machine. El Kaidaro, Yuiche like the Tamute, Zakia Musaha, Keshmia, Lungerigo, Jump at Wara to the Miro Satin, Loshala Rapidelu, Indiananga Chuanchin to Rigapiovare. Kashmir ye yashi cho SB Vedga ti jinya che ye ajo ta ya mu go saung ji taw ma phit de lo tat khai pho tanat kai nu budu mu so a chan phat ta ma tu ra phit de lo pyaw wa de be phwe ga ba phit phit sit twe jwa so ra sit twe jwa ba be lo le ye chou ga pyaw wa de Kashmir data ma Al Qaeda a phwe shi nei ra ajo ta ya mu shi ma la so ra ga raw me khun thauk sia ba 2014 khu ne tong ga le India phe ma a phwe khwe de khu phwe si lite so bi jinya khe rong ga raw India Muslim lu lu ja ba ma a ya ma thain khe bu lo a chan phe mu tan myan chin mu ye a ya shi re ga pyaw wa de India ma shi de Muslim lu uye ha kaba ma tatiya a mya so ma Al Qaeda ru ye jinya che thauk be me Kashmir data ma chain chaw mu re ti ta soa to la ma ma hpu lo New Delhi che sai Institute of Conflict Management a chi ke Ajay Shannon ga pyo ba de What is happening is both with the Al Qaeda and earlier with the Islamic State there has been an effort to rebrand the ဒီအဖွဲ့ရဲ့အစိုးပိုင်းကာလမှာဖြစ်ပျက်နေတာကတော့ဒေသခံအုပ်စုတွေကိုနာမည်ပြန်ပြောင်းပြီးသူတို့ရဲ့ဒေသခံဂျီဟတ်အုပ်စုတွေဖြစ်ဂျိုးပန်းနေကြတာပါစစ်စင်ရေးဆိုင်ရာလုတ်ပုံကိုင်ပုံတွေကပြောင်းမသွားပါဘူးအိန္ဒိယနိုင်ငံကနေကက်ရှမီးယားဒေသခွဲထွက်ရေးဆယ်စုနှစ်တွင်နဲ့ချီတိုက်လာကြသူတွေကိုဟစ်ဘူးမူဂျာဟစ်ဒ်နဲ့လက်ရှ်ခါအီထိုင်ဝါတို့လို့အဖွဲ့တွေကဦးဆ
Muslim Myanmar zone nei thai ne Kashmir deita ha India Pakistan ne zat ma ti shi bi a chan phat Australia ga Pakistan nai ngan phat chan ga Kashmir deita ma a chi sai da ba Al Qaeda ya chin nya chat twet paw la bi de naw Hizbul Mujahideen apwe gaung saung Sayyid Salahuddin ga IS apwe ne Al Qaeda do lo nai ngan ga a chan phat apwe si de twet di ma nya ma shi bu so bi chin nya chat thauk ba de thuru ko lo le ma lo at de lo thuru shi ne pho le ma lo at bu lo so ba de ta pyin Pakistan a chi sai Lashkar e Taiba apwe ga le Kashmir deita ma Al Qaeda ro shi ni bi so le pyo so che ha lut lai ye twet thuru apwe ye tye win chou ban khwin go a chan phat lou ya phit India aso ya ga kamon tat pho lout da phit de lo pyo ba de Kashmir lu nge lu ye re a chan phat wa ra soe phit la ja ra ga India ro saung ya me de ke a ye kaisa phit de lo Ajay Shannon ga pyo ba de radicalization has gone unchecked in the valley for ဒီ တောင် ညာ မှာ တော် လန် ပုံကံ မှု တွေ ဖြစ် လာ တာ အနှစ် 90 ကျော် သွား ပါ ပြီ ခု တော့ ဒီ ကိစ္စ တွေ က တိတ် အရေး ကြီး တဲ့ ပြဿနာ ဖြစ် လာ နေ ပါ ပြီ စစ် သွေး ကြွ သူ အဖြစ် 2013 ခုနှစ်မှာ ပြန် ရောက် လာ တယ် လို့ ယုံကြည် ရ တဲ့ Musa Ha Hizbul Mujahideen အဖွဲ့ ကို ပထမ ဆုံး ဝင် ရောက် ခဲ့ တာ ပါ ဒါပေမဲ့ လည်း Al Qaeda လို့ နိုင်ငံ တကာ အကြမ်း ဖက် အုပ်စု ရဲ့ အယူ အဆ မျိုး ပြောင်း လာ ပြီး တဲ့ နောက် အဖွဲ့ နဲ့ ကွဲ သွား ပါ တယ် ဒေတာ ရင်း တက် ခိုက် နေ ကြ တာ က Kashmir ဒေတာ တခု တွေ အတွက် မဟုတ် ပဲ Islam ဘာသာ အတွက် လည်း ဖြစ် ရ မယ် Tamada, Islam Bada Tia Ubre, Digani, Trapolame, Subi, Maneka, Duga Piosu Kerawa. Tita Ring Quetra Ye, the Bongans on the Bomale, Sakia Musaga, Sanchin, Piosu Kera Piparation. VOA Myanmar and Lin Sisinibu, Tinego, Chow Cheng, Tobin Pinibare. Yamazanoj, Minapang, Chow Nayani, Kunanai, Lindo Mita, Nestle, Tonsen Nin, Dezer Ruman Nasin, Nanji. This season will be a nice and I need a chain. You got all. Manesh and I got a good night today. Neil and I got a nigan tonight. He did change the body. Then again, so I told I got a good night. He season will find to such out, Sakuna, Nasang army dari my total and anybody. Now I'm going to say night. He season will find to Nasangane, Tonsen Hidugani, Tan you, Nas and I'm body. This season will, Nya Kunai season PBJ, Nasa Naima,
ပြန်လည်ပြီးထုတ်လွှင့်ပေးနေပါတယ်ခင်ဗျာ VOA မြန်မာပိုင်းအစီအစဉ်လေးနဲ့အတန်လွင့်မီတာ kilohertz အသေးစိတ်ကို burmese.voanews.com မှာကြည့်ရှုနိုင်ပါတယ်ခင်ဗျာမင်္ဂလာမနက်ခင်ပါရှင်မြန်မာစံတော်ချိန်မနက်6နာရီခွဲရှိပါပြီ VOA မြန်မာပိုင်းအစီအစဉ်ရဲ့စနေနေ့မနက်ခင်းအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စုမြို့တော် Washington DC ကနေလိုင်းတူမီတာ16 19နဲ့41တို့ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါတယ်ဒီကနေ့မနက်ဒုတိယပိုင်းအစီအစဉ်မှာတော့ကမ္ဘာသတင်းထဲကမြန်မာအင်္ဂလိပ်စာသင်ခန်းစာသိပ္ပံနဲ့နည်းပညာစတဲ့အပတ်စဉ်ကဏ္ဍတွေကိုကြားဖို့ရှိပါတယ်အမျိုးသမီးကဏ္ဍထဲမှာကြားရဖို့ရှိတာကတော့ဖန်းနံကသူကရန်ကုန်မှာတက်ကြွရိတ်တာလာမှသူရဲ့အိမ်မှာသူနေနေတယ် Washington ကဘိန်းချောင်းပြောပေမဲ့ဟုတ်ကဲ့သူဘာမှကွယ်လွန်သွားပြီဖြစ်တဲ့ကိုကန့်ပြည်သူစစ်ခေါင်းဆောင်ဟောင်း Olivian အကြောင်းသူဖြစ်သူပြောပြတာကိုနောက်ပိုင်းမှာအပြည့်စုံကြားဖို့ရှိပါတယ်အခုအရင်ဆုံးတော့ကမ္ဘာမီဒီယာထဲမှာဖော်ပြနေကြတဲ့မြန်မာအကြောင်းကိုထုတ်လွှင့်ပေးပါမယ်ရှင်ဦးကျော်ဆန္ဒကစူးစီးတင်ပြထားပါတယ်မြန်မာစစ်ဦးစီးချုပ်ရဲ့ India Cuisine ကိုဆန်စစ်ချင်းဆိုတဲ့ခေါင်းစဉ်နဲ့ The Diplomat မှာ Engagement ချောက်ရေးသားထားတာကိုဥစွာတင်ပြလိုပါတယ်။ကာကွယ်ရေးဦးစီးချုပ်ရဲ့ CIA India Cuisine တွင်အရေးကြီးတဲ့စစ်ဘက်နေရာအများအပြားကိုရောက်ရှိခဲ့ပြီးဝန်ကြီးချုပ် Narendra Modi ကာကွယ်ရေးဝန်ကြီးအမျိုးသားလူမျိုးရေးအကြံပေးစားတဲ့အရေးကြီးပုဂ္ဂိုလ်တွေနဲ့တွေ့ဆုံခဲ့ပါတယ်။ဒါဟာ2004ခုနှစ်တုန်းကဝန်ကြီးချုပ် Modi ရာထူးလက်ခံတဲ့ဘွဲ့ကိုထိုစဉ်ကမြန်မာသမ္မတဦးသိန်းစိန်ကိုဖိတ်ကြားခြင်းမရှိခဲ့တဲ့အခြေအနေနဲ့ဆိုင်ရင်အများကြီးပြောင်းလဲလာခဲ့ပြီဖြစ်ပါတယ်။အဲ့ဒါဆိုရင်လို့ဆွေးရလိမ့်မလားပါပဲအခုအချိန်ကအိန္ဒိယနဲ့ဒေဝတုဟာဘူတန်နဲ့စုနိုင်ငံဆုံတဲ့နယ်စပ်မှာတင်းမာနေခြင်းလည်းဖြစ်နေပါတယ်အိန္ဒိယဟာမြန်မာနိုင်ငံနဲ့စစ်ဘက်ဆက်ဆံရေးကိုပြန်လည်ဆန်းသစ်ပြီး2015ခရဲကမြန်မာစစ်တပ်ခင်မီရေဒတ်စွန့်ရီမြန်မာရေတို့အတွက်ကူညီဖို့တာဝန်ယူလာခဲ့ပါတယ်စစ်ဘက်လက်နက်မျိုးစုံလည်းရောင်းချပြီးမကြသေးမီကပဲအမေရိကန်ဒေါ်လာသန်း40နီးပါးတန်ဖိုးစီရဲ့တော်ပီဒိုတွေရောင်းချဖို့သဘောတူခဲ့ပါတယ်နိုင်ငံပူးတွဲရေဒက်လက်ကျင့်မှုကိုလည်းပြုလုပ်နေပါတယ်။မြန်မာနိုင်ငံစစ်တပ်နဲ့ရင်းနှီးအောင်လှုပ်ရတဲ့အိန္ဒိယနိုင်ငံရဲ့ပထမရွေးချက်ကတော့သူတို့ရဲ့အစ်မြောက်နယ်စပ်လုံခြုံရေးဖြစ်ပါတယ်။သို့တော်လည်းအိန္ဒိယလူချင်းသူလိုဖြစ်လာပါမလားဆိုတာမသေးကြပါဘူး။အိန္ဒိယအစ်နယ်စပ်ရဲ့အရေးကြီးဆုံးသဘုံအင်အားစုဖြစ်တဲ့ကပလန်ဦးဆောင်ခဲ့တဲ့နဂါသဘုံတွေဟာမြန်မာအစိုးရနဲ့အလွမ်းဆင်နေပြီးမြန်မာစစ်တပ်ကလည်းသူတို့ရဲ့အစ်မြောက်တိုင်းရင်းသားသဘုံတွေနဲ့တိုက်ခိုက်နေရခြင်းဖြစ်တဲ့အတွက်အိန္ဒိယနယ်စပ်ကနဂါသဘုံတွေကိုတိုက်ခိုက်မှာမဟုတ်ပါဘူးတခါကချင်ရှမ်းရခိုင်မြောက်ပိုင်းဒေသတွေမှာလူငယ်ရေးထမ်းဆောင်ရင်းလူခွင့်ရေးချိုးဖောက်မှုတွေရှိနေတယ်လို့လည်းမြန်မာစစ်တပ်ဆွဆွခံနေရတာပါသူတို့ရဲ့တစ်ဖက်သက်ထိုးစစ်ကြောင့်လည်းတိုင်းရင်းသားအင်အားစုတွေကိုညှိနှိုင်းရင်းနဲ့ပူပြီးအလံဝေးအောင်လှုပ်ဆောင်သလိုဖြစ်နေပါတယ်ဒါကြောင့်အိန္ဒိယအနေနဲ့ဒီမြန်မာစစ်တပ်ကိုအင်အားဖြည့်ပေးမဲ့ကိစ္စနဲ့ပတ်သက်ချင်းချင်းစဉ်းစားဖို့လိုအပ်ပါလိမ့်မယ်ဖြစ်မှလည်းတရုတ်နိုင်ငံဟာမြန်မာဘက်ကိုပူပြီးထိုးဖောက်လာနေလို့အိန္ဒိယနဲ့ထိတိုက်ဖြစ်နေပါတယ်မြန်မာဘင်္ဂလားဒေ့ရှ်ပါကစ္စတန်သုံးနိုင်ငံတို့ဟာတရုတ်နိုင်ငံရဲ့ထလူသမျှလက်နက်ပစ္စည်း87ရာခိုင်နှုန်းကိုဝယ်ယူနေကြတာဖြစ်ပါတယ်။ဒီလိုအခြေအနေမျိုးမှာအိန္ဒိယအနေနဲ့ဒေသတွင်းလက်နက်အပြိုင်ဆိုင်တပ်ဆင်တဲ့ပြိုင်ပွဲကြီးဖြစ်လာအောင်မလုပ်မိဖို့လည်းအထူးသတိထားရပါလိမ့်မယ်။တကယ်လို့အဲ့လိုဖြစ်လာခဲ့ရင်အခြေအနေဟာထိမနိုင်ဖိမယားဖြစ်သွားပြီးတောင်အာရှဒေသတစ်ခုလုံးတည်ငြိမ်မှုပြတ်ပြားသွားပါလိမ့်မယ်။နောက်ဆုံးအနေနဲ့မြန်မာကာကွယ်ရေးဦးစီးချုပ်ရဲ့ဒီအိန္ဒိယခီးစဉ်တွင်အချက်ပြလိုက်တာကတော့မြန်မာနိုင်ငံဟာအိန္ဒိယရဲ့အရေးပါတဲ့မိတ်ဖက်နိုင်ငံတစ်ခုဖြစ်လာပြီဆိုတာပဲဖြစ်ပါတယ်။ဒါ့ပြင်တရုတ်နဲ့မြန်မာတို့တားဆီးစွာတည်ရှိလာခဲ့တဲ့ဆက်ဆံရေးကတော့တကယ်ပဲရောပါသွားနိုင်ပါမလားဆိုတာကတော့တွေးစရာဖြစ်နေတယ်လို့ရေးသားထားပါခင်ဗျာ။ဆက်လက်ပြီးမြန်မာအသွင်ကူးပြောင်းရေးအတွက်အတားဆီး3ရက်ဆိုတဲ့ကောင်းစဉ်နဲ့ The Interpreter ထဲမှာ Elliot Brennan ရေးသားထားတာကိုတွေ့ရပါတယ်။မြန်မာနိုင်ငံဟာအသွင်ကူးပြောင်းရေးစတင်ခဲ့တာ6နှစ်ဒေါင်ဆန်းစုကြည်ရဲ့ NLD အစွတ်တက်လာတဲ့နှစ်ဆိုတဲ့ကာလအတွင်းမှာအတော်လေးပြုပြင်ပြောင်းလဲမှုခီးပေါက်ခဲ့ပါပြီ။ဒါပေမဲ့ရှေ့ဆက်ပြောင်းလဲရေးအတွက်အတားစီတချို့လည်းရှိနေပါတယ်။ညှိနှိုင်းချက်ကြီးမားလာတဲ့စီးပွားရေးဖွံ့ဖြိုးမှုဟာအစဉ်ကျသွားပါတယ်။ဖွံ့ဖြိုးမဲ့အလားအလာတွေရှိနေပေမဲ့အစိုးရဟာဈေးကွက်ဖော်ဆောင်ရေးနဲ့ကျစ်လက်စီးပွားပံ့ပိုးရေးတို့ကိုမလုံဆောင်နိုင်သေးပါဘူး။တချိန်တည်းမှာပဲကြောက်စိတ်နဲ့မူရေးဆေးဝါးတို့လိုတရားမဝင်စီးပွားရေးလုပ်ငန်းတွေကြီးထွားလာနေပါတယ်။ဒီလုပ်ငန်းတွေကြောင့်တရားဥပဒေစိုးမိုးမှုပြပြစီပြီးပြပရင်းနှီးမြှုပ်နှံမှုဝင်ရောက်ရေးနဲ့ညဉ့်ဉန်းရေးဖြစ်စဉ်တို့အဟန္တာဖြစ်စေပါတယ်။တခိုင်မြောက်ပိုင်းအတွက်ကုလသမဂ္ဂစုံစမ်းရေးအဖွဲ့ကိုလက်မခံလို့လည်းဒေါအောင်ဆန်းစုကြည်အစိုးရဝေဖန်ခံနေရပါတယ်။ဒူတာတေးအစိုးရဟာဖိလစ်ပိုင်တောင်ပိုင်းဒေသခင်ပီအောင်လူဖို့ပြက်ကွက်တဲ့အတွက်မာရာဝီမှာ IS တို့ပံပိုးတဲ့သဘုံတွေအင်အားကောင်းလာစေခဲ့တယ်လို့မြန်မာအစိုးရဟာလည်းရခိုင်ပြည်နယ်ဖွံ့ဖြိုးတိုးတက်ရေးကိုမလုပ်နိုင်ဘူးဆိုရင်မွတ်စလင်တောင်းကျမှုတွေထပ်ကြွလာပါလိမ့်မယ်။နောက်ဆုံးအနေနဲ့ပြောရင်မြန်မာအသင်ကူပြောင်းရေးဟာနုနယ်သေးပေမဲ့လူမှုအဆောက်အုံတွေအချိန်ရနေပြီးပြောင်းလဲမှုလည်းပဲအထွတ်အထိပ်ရှိလာခဲ့ပါတယ်။ဒါပေမဲ့အထက်ကပြောခဲ့တဲ့အတားအဆီးတွေကိုမကျော်လွှမ်းနိုင်ဘူးဆိုရင်တော့ရှေ့ဆက်ဖို့ခက်ပါလိမ့်မယ်လို့ရည်သားထားပါခင်ဗျာ
Kaba media tema popia nijare Nyamaning at Jang Ujo Sanaga Gaunu Timpia Torawashi, Kuro English Sating and Zaleva, Josh Krone do Dola Latanga Timpia Tawari. Torashimiashi Aluelan Lajari Sura Ludba Babi Tajangle, American idiom atom no rima, Lubeku Mugu, Piatare. Idiom Sagazuri, Trebolara, Sane Lu, Masuni Mau, Tajamu, Dinim Nedwe, Timja Bime, Idiom Atungaro, Taking Candy from a Baby, Pibari, Diniama, CANDY, Candigaro, the Jalu Moshi, English Luaro, Sweets Lukovari, BABY, Baby Garo, Dorashimia, Tidetai, Kalipibari, Chimaru Bimamale, Kalishiga. Mugna Sayara, Lugure, Sule, the Bole, Torashimia, Tima Pipari. Didone Badelu, Joshua Bide Umaguna Sinjaya. Getting grandmother to loan me the money was like taking candy from a baby. A Pawsiga, a Sanchiara, Geno Dredo, Kalisiga, the Chalu, Nya Yuadlube, Lue Mart, Lue Bobia, Lue Tibi Yavari. Umagu, not to count Nasinjaya. Getting grandmother to loan me the money was like taking candy from a baby. Kalisi ga de chalu nya yu a de lu be lue ma lue bo su yin belu pyo ma ne. Taking candy from a baby. Lu pyo lu ya ba de. E da ga ro di ni minute twe tin pya ke de I tin ma tou me phit ba de. To la la tan ye English sa tin gan sa go thau lwin pe lai da ba shin. Akhu ro amyo thami kana go na sin ya au ma. Gogan Soba Munre, a tech goze a year, Olive Yangha, Dune Taya Musemu Majula Satong Yanaga Quelum Cabare, Tu Quelamuna Patello, Washington Post, Sidin Saji Bawi, Nangaga de Nema, Naye Samarigo, Tabon Nedwa, Popia, Kejayama, Gogan, Gagoyeta, Gansan Pipin, Bing Yamatu Pile Yita Kejavare, Akulo Yita Chibi Poche Kami, Tosinga, Kishi Piker, Mutmi to Ulu Suyame, Olive Yang Yabawa Jang, Tigansiane Patello, Quelunduet to the Upitu, Washington Dizine, Zani Tempego Sato Minami, Didrema, Mutmi Kanama, Tola Latanga Tempia Tawareshe. But Mauson Mizinaga, the Quelunduare Bono, Guganga. Pengbie malu sude olive yang ne bono zaniya belu do ba le shin tu do ba le chano ye ado olive go chano ro anko olive lo kho ba le chano ye ado ga da su the ma amyo tami le yaw shi ba le chano ye ame ga satya chano ye ame ya ama ga olive yang chi ba le so twa zani do dilo uncle olive lo kho le so ro Pamalu so you know Uli Olive Bono. Uli look so bad. Papilo Uncle Olive look coalition. Papilo de Soro, Shinoy a dog, a mutami subime, Satema do a muta lobet, do go to tenet, that young Genoroga yute lo, Uli look corre. Zanie, a doe no Johnny, Piopiapi Balashin. Genomina do Silavare, Droga, Gogama, Nevare. ဒီကဘာစစ်ဖြစ်တော့ဂျပန်နေလာတော့ကျွန်တော်ဖိုးပွားတွေကလက်နက်မချပါဘူးအဲ့ဒီတော့ဆက်ပြီးတော့ဂျပန်တွေကိုစစ်တိုက်တာတွေတိုက်တော့အမေဖက်ကမိသားစုတစ်ခုလုံးကယုတ်ကြီးကိုပြေးသွားပြီးတော့မှယူနန်နဲ့ခွန်မင်းမျိုးမှာနေနေပါတယ်ကျွန်တော်ရဲ့ဒေါ်ကအဲ့ဒီမှာနေပြီးတော့ဒီကဘာစစ်ပြီးတော့မှဒီကောင်ကိုပြန်လာကြပါတယ် ဝါရှင်တန်ပို့သတင်းစာထဲမှာပထမဆုံးရေးထားတဲ့လိုင်းကတော့မြင်ငယ်တုန်းကခရီးရန်ကျောင်းကျောင်းတက်ခဲ့စဉ်ကသူကဘလောက်ယောက်ျားလေးဆန်နေဆိုတဲ့ခါကျတော့ဒီခရီးရန်ကျောင်းကိုတက်စဉ်သူ့အိတ်ထဲမှာတစ်နှစ်တစ်လက်ကိုဖွဲ့ပြီးယူလာတဲ့အတွက်ကြောင့်သူတငယ်ချင်းတွေကလမ်းဖြန့်ကုန်ရတယ်ပေါ့နော်အဲ့လိုမျိုးစပြီးတော့ရေးထားတယ်လေနည်းနည်းပြောပြပေးပါလားရှင်ငယ်ငယ်တုန်းကခရီးရန်ကျွ
cholesterol ho the cha chang chi via tu go a gong sa ja de le a da chang sa ma khan chin no tu ani bi lo ta na ja de kha cha lo the cha chang tu ma ri ya a gong jao twa de jao twa bi lo ma sa ye do bu tu go phit de da chang tu a sa ma khan chin lo tu ani bi lo a lo lout da a de a do chi bi lo ma na me chi twa la tu a na bi lo lu de ya na cha la pyo ra o chang go ta na ji la de bai pyo ra paw kai me chin lo ru cha la ro
นี่ไล่ลาราไม่เข้าป่าวโอเคตะขาผิดป่ะครับโอเคที่เสร็จแค่ป่ะบ่เนาะวอชิงตันผู้เซมมาใส่ยีทาเอานอกป้ายมาเลยป่ะบ่เนาะตูว่าอะเต้20จ่อลีจ่าได้คาจ่าတော့ตูว่าลูกเจ้าเองอาชีได้กูกันตัดกูอู้ส่องเนี่ยเนี่ยมาตูว่ากูกันตัดยูนิฟอร์มเวดเดอุณะปรคาจ่ามาเลยพิสโตนั่นแหละโทท่าล่ะบ่เนาะไอ้หลูเนี่ยตูว่าดีตัดกูตูอู้ส่องเนี่ยแหละบ่เนาะ အဲ့ဒီအကြောင်းရောဇာတိတိလောက်ပြောပြပေးပါလားမှန်ပါတယ်ဒါဖြစ်လို့ဆိုတော့အဲ့ဒီအချိန်တုန်းကသူရဲ့ကိုယ်တွေကအင်ထောင်ကြပြီးတော့ကိုကမှမနေတော့ဘူးမြို့တွေကိုပြောင်းပြီးတော့နေတယ်ချိုကလာရှုံမှနေတယ်ချိုတန်ကုန်မှနေတယ်ကိုကမှဘာမှမရှိတော့ဘူးမရှိတော့တဲ့ခါကျတော့သူကကိုကံပြန်တယ်ဒါဖြစ်လို့ဆိုတော့အဲ့ဒီတုန်းကကိုကမှကောင်းစားမရှိဘူးအဲ့တော့မှသူကပြန်သွားပြီးတော့မှသူကကောင်းစားလုပ်တယ
ตัวนี้ก็ข้างสองลบไปแล้วมาตัวสี่ยงไปแล้วมาอันนั้นเช่นในดูเรื่องก็ข้างลงก็ตัวพยายามไปแล้วไต่เจ้าไอ้ที่เดิมก็รออันยูรมีก็อันยูราโลวัวลบไปแล้วสุดท้ายไปเทวินเนสโลเชนดาคำว่ามันจะบุตรสามเลยโอ้ที่เซตมาเป็นปะเนาะโอ้วันเซนบุสมาซานีเอโดปะเนาะโอลิฟยังเตสมุนเนปัตเตปีโรตัวข้างเซมาปะเนาะโอลิฟยังเตกูเซปะเนาะ ตัวสวามยูเนียนี่ประมาณเส้นเดียวลาบิเมลูเลยยามานั่งไงเองยังเว่ลุงงูซาติงเกเรกังสองตู้เยลูเลยเจ้าท้าบาร์เลยแล้วพอจับบุญเนี่ยมาสูรุษีเนี่ยแต่ขัดดีจ้าลุษีเนี่ยดีอเมริกันซีไอเอกูนิกูเลยออลิฟยังอันนี้เนี่ยบ่เนาะเล่นเนี่ยดีลุมยูบ่เนาะเท่ากูดียาเรสูบิเรย์จับบุญเอามายีท่าละจุยาบาร์เลยเอ๋อเรสิบินซาลุนี่เนี่ยเชื่อมจับไปบ้างจ้ะเพราะว่าเรื่องนั้นจาระก็รอ เดียวกี่มาทั้งกว่าเลยจะกูคือปีดอกเดียวก็มีเนื้อสุยากาเด็ดขาจาโรยังเกี่ยมที่ขอความต่างเดียวผิวสุยากาเดียวกี่การในปีดอกทวดที่เลยขาจาโรเป็นมาที่จำชีเลยน่าสนใจเราประมาณปีเยาว์แล้วเยาว์แล้วขาจาโรเรื่องชีวิตเรามีบอกโกงมาเนี่ยนี่มาเลยไอ้ที่มาเนี่ยนี่ต้องงาจันโอเรียตัวก็ในปีดอกตัวก็โฮซ่าในกลุ่มผิวเลยปัจจุบันมาพอผมชีเลยขาจาโร แล้วเจ้าตัวโคลงไปดาบบอกแต่เป็นแม่นักจาระตัวก็ยามาดีมีอมหกเด็กข้าจาระไอ้ที่มันในลมยาวูในลมยาเด็กข้าจาระชิโนตัวอะไรในปีเราตัวก็ตนาระกูเจโนโกกันมาปนเต็นทุบไปเลยทุบไปเลยข้าจาระยามานั่งดาระมหกเด็กดูเด็กก็นั่งจาระเดียวมาปนเต็นทุบไปเลยตัวเข้าเขยาปลาบาร์เลยยามาตัวอัพมาอุ้งขาพังขาบาร์เอ้อเป็นสิ่งเล่ามาบาร์เลยกูว่านั่นสนุก ทางการบีดอมมันเดลีมาทางนั้นเนี่ยจับอะไรเอ้อบีดอดีทางกูอยากเช่าเสร็จต้องกูเนี่ยมาเลยอุปโภคนิเวศอาณาติบีน่าไปมาเลยดูท่าพังขาดิสเอาไปเลยต่อไปนี้สุดแต่ได้ข้าจารอทางก็เช่าเสร็จต้องนี่มาจะขับยามพังขาดเลยเอร่าการอแบบสิ่งเล็กสุดอ่ะพังลงมาตัวยังกงมาตัวยี่ตาลามันตัวยี่เอ็มมาตัวเนี่ยเนี่ยวันเช้าบอสก็เป็นจังพี่อ๋อเป็นแม่ ตัวป้ามาตัวป้ามาเป็นแบบป้ามาไม่ใช่ตัวเปียร์นั่งยังยิ้มสูบไปไหมกูก็มาไอ้ที่ตรงอ่ะฟังจันโอรุเล่ก็สวัสดีแต่เป็นแม่สวัสดีอ่ะพามาขันยาวูปีอ่ะจันโอเย่อุลินนัดยาวก็สุดออกมาสุดออกมาก็เลยพามาขันยาวูแต่เป็นแม่จันโอเย่ตัวเปียร์เป็นพังขาเลยแล้วจันโอมีตาสูมาเปียร์เราปัดตัวเลสโร่นั่งยังยิ้มหอบูเป็นจังเลยหอบูจะตัวเย่ เช็ดแต่ลูด้วยเช็ดเช้าดูอันนี้แบบพังขาเลยลูกเยาว์บาร์เลยโอ้เช็ดเช้าพังขาเลยสุริขจารวันเสาร์บุษมาไปยีทาร์บ่เนาะตัวไอ้ดวงว่าตัวนั้นไม่จีเรยุ่งชิมินบีบ่เนาะว้าวว้าวิ่งสวยเนี่ยตัวตัวนี้ลูยีทาร์บ่เลยไอ้ด้านเนี่ยปัตเตลูพี่เดลูสัวมาบ่ไอ้ลูเปียร์ลาเลยไอ้ดวงว่าตัวเช็ดแต่ลูเสาร์ชิมินบีเนี่ย ดูจีก้าบ่ตัวเนี่ยตัวนี้เนี่ยเยอะชิมันมีเอาตัวไซเวนซ่าเนี่ยไซเวนซ่าเลยข้าจะเยอะชิมันมีอะไรลูจีเนี่ยตัวมาตัวอะไรข้าจะรอจนน้อยตัวกูพังเลยเด้อ้าวพังไปเด็กข้าจะรอตัวเปล่าเปลี่ยนลุล่าเลยมั้งดีบ่ตัวทั้งกูว่าเช้าเสร็จเนี่ยที่พังขาบาร์เลยโอเคโซ่ตัวข้างงานเนี่ยจะมีรอตัวมา ดูจานเนี่ยแต่เป็นแม่ป้ามาเขายังไม่ไปเลยมาตัวอู้ในงานยี่จังเลยมาเดียวป้ามาที่ได้แม่พันธาเลยพันบีร์เราสองจานอ๋อ
ไอ้เฉยมาบ่เนาะสอสอบ้านก็ออลิเวียนก็ดีโกกะมาดูปี้ดุสิบ่เนาะตะท่องลောက်กูอู้ซีนี่ได้เฉยมาซาวะนี่เยอะด้วยบ่เนาะดูตองบ่มาไซด์ได้เพิ่งลงงานมากูตันยังไม่หมู่บ่เนาะลุเตลุเตโชท้าบาดเลยไอ้ตรงอ่ะตู้เยเล็ตถอดอู้อ่ะบ่เนาะนำเมจี้ได้เพิ่งเปลี่ยนรอเสียหันหนูโชท้าบาดเลยไอ้เราก็ซานี่รู้เนเน่ชิมจักไปก่อนล่ะ ไอ้ดองอ่ะโกกะมาจนเราดอกกะจีซงสรอกตะชาลูยะอกงลงอ่ะจนเราเยอดออกมาเว้ยอะไรโลกะไอ้ดิรออุลอเซนเลยเตียเลยจนเราเยอดออกมาเว้ยไอ้ดิมาณีเดตูเดยะตะชาอเปญกะลูเดไนเสร็จตาเดียวตรุไม่ใจตาคาจาดอตรุอ่ะลุละเยโลจินเนาะโอเคตรุตอซันเยลุดตาเมียบาเว้ยไอ้ดิรอ ตอนไลน์หลุดได้ขาจ้าတော့ตรัวงวยหลุดได้ขาจ้าတော့ไอ้นี่มาชื่อได้ไตเนี่ยตรัวงวยชาပြီးတော့ตอนไลน์หลุดပါတယ်ไอ้นี่มาก็ตะชางวยชาโบลานนี่ได้ไม่ใช่ပါဘူးไอ้တော့နောက်ဆုံးจ้าတော့ตรัวเต็งเนี่ยปัดตัดပြီးတော့มางวยชาပြီးတော့มาโอเคตอนนี้ไลน์หลุดตาเมียပါတယ်ไอ้นี่ช่วยตะบี้จ้าเนี่ยหน้ามาแชมป์ปีเหมี่ยวป้ายแชมป์ปีเสียป้ายมาชื่อได้หลุดได้อ่ะที่ไตเนี่ยหลุดပါတယ်แต่ နောက်ဆုံးကြတော့ဘာဖြစ်လို့လဲဆိုတော့သူတို့လွတ်လပ်ရေးလိုချင်လို့လောက်တာများပါတယ်နောက်သတင်းပတ်မှာလဲကွယ်လွန်သူကိုကန်ကောင်းဆောင်ဖြစ်ခဲ့သူအိုလစ်ဗျန်ရဲ့ထူးစင်းကခေရှိပ်ပြေးခဲ့တဲ့အမျိုးသမီးတူဦးလိုဘဝအကြောင်းတီကောင်းစရာနဲ့ပတ်သက်လို့ဆက်သွယ်မေးမြန်းထားတဲ့ဒုတိယပိုင်းကိုတင်ပြပေးပါမယ်ဆောင်မျောနာစင်ကြပါရှင် အမျိုးသမီးကဏ္ဍအပီမှာတော့တိတ်ပံတဲ့နည်းပညာကဏ္ဍကိုထုတ်လင်းပေးပါမယ်။မဆန်နီစိန်သိန်းဟာဒီဂျစ်တယ်ကဝေးဆိုတဲ့ကုမ္ပဏီတစ်ခုကိုမြန်မာနိုင်ငံမှာပူးတွဲတည်ထောင်ပြီးတော့ဒီဂျစ်တယ်မားကတ်တင်းလို့ခေါ်တဲ့အွန်လိုင်းမှာဈေးကွက်ထိုးပေါက်တဲ့ဝန်ဆောင်မှုလုပ်ငန်းလုပ်နေသူပါ။သူဟာမီဒီယာဈေးကွက်ထိုးပေါက်ခြင်းနဲ့ကြော်ညာလုပ်ငန်းမှာအာရှတိုက်ကအသက်30အောက်
ီးပညာကဏ္ဍမှာနားဆင်ကြပါမယ်ရှင်မန်းစန်ဒီစိန်သိန်းကျေးဇူးများတင်ပါတယ် VOA လာပြီးတော့ပြည်စုံဝင်များတွင်ပြုတဲ့အတွက်ဆိုတော့ဒီကနေ့စပြီးတော့ကျွန်တော်မန်းစန်ဒီလိုပဲနာမည်ခေါ်ပြီးတော့မေးဝင်ပြပါเนาะဟုတ်ကဲ့ပါရှင်ဆိုတော့ပထမဆုံးတစ်ခုကမန်းစန်ဒီတို့က digital marketing လုပ်နေတယ်ဗောနော် digital ကဝေဆိုတဲ့နာမည်နဲ့ကုမ္ပဏီထောင်ပြီးတော့ digital marketing လုပ်နေတယ်ဆိုတော့ကျွန်တော်တို့ပြည်သက်နာလဲအောင် digital marketing ဆိုတာဘာဆိုတာအရင်ဆုံးရှင်းပြပါလားဟုတ်ကဲ့digital marketing ဆိုတာဟိုကျွန်တော်ဒီအရင်တော့ဒီ marketing ပေါ့နော်ဈေးကွက်ချဲ့ထွင်တဲ့လုပ်ငန်းဆိုရဲနေရာနေစားရပေါ့နော်အဲ့တော့ဒီလုပ်ငန်းရှိတာကတော့ဟို marketing ဆိုရဲဟာရှိရတော့ကြားခဲ့ပြီပေါ့နော်ငိုကိုရဲကျွန်တော်ဒီစီးပွားရေးစားလုပ်တယ်ဆိုလို့ရှိရင်ဈေးကွက်ချဲ့ထွင်ရတဲ့ဟာလုပ်ခဲ့ကြရပေါ့နော်အဲ့တော့အရင်တော့ကပုံမှန် traditional marketing ကပေါ့နော်ရိုးရမပြတ်လုပ်လာတဲ့ပုံမှန် marketing ကနေကျွန်တော်တို့အခုနောက်ပိုင်းမှာ internet ပေါ်လာပြီးတော့ခွဲထွက်လာတဲ့ဒီ online ကိုအသုံးပြုပြီးတော့သုံးတဲ့ marketing ကိုဒီ digital marketing လို့ခေါ်ပါရဲ့ရှင် internet ကိုသုံးမယ် online ကိုသုံးမယ်တဘောက computer တို့ cell phone တို့ tablet တို့သုံးမယ်သုံးပြီးတော့ဈေးကွက်မြင့်တင်ရေးလောက်တာဟုတ်ကဲ့ဆိုဘာဖြစ်လို့ digital marketing ကိုမဆန်နေရစိတ်ဝင်စားပြီးလောက်တာဟုတ်ကဲ့ရှင်စနီးရဲ့ဟိုအနေနဲ့ပြောမယ်ဆိုလို့ရှင်စနီးရဲ့ background ကတော့ marketing ပေါ့နော်စနီးကဒီအရင်တော့ကလည်းပုံမှန် marketing တွေလုပ်ခဲ့တယ်လုပ်တင်တယ်လုပ်ခဲ့တယ်ပေါ့နော်ဒါပေမဲ့ဒီနှစ်တွေပိုင်းမှာနောက်ပိုင်းမှာကျွန်တော်ဒီ internet တွေပြန်သုံးလာကြတယ်ပြီးတော့ဒီ tools တွေလည်းအများများလာတယ်ဒီဟိုဘယ်လိုပြောမလဲဆိုင်တို့ရဲ့ဒီဟိုနေ့စဘဝရဲမှာဒီနည်းပညာရေးပါမှုကအရင်ကြီးကြီးလာတဲ့အချိန်မှာကျွန်တော်က trend ကလည်းပြောင်းလာတယ်ပေါ့နော်လူတွေရဲ့စိတ်ဝင်စားမှုအရင်တော့ဆိုလို့ရှိရင်ကျွန်တော်ဒီပုံမှန် marketing အနေနဲ့ဆိုလို့ရှိရင်ဖေးဖို့ကြော်ညာရေးရှိမယ်သတင်းစာရေးရှိမယ်စာအုပ်တွေမှာကြော်ညာကြမယ်ပေါ့နော် magazine တွေမှာဒါပေမဲ့နောက်ပိုင်းကျတော့ကျွန်တော်ဒီဟာတွေကလူတွေကိုရောက်တဲ့နှုန်းကအရင်နေလာတယ်ကျွန်တော်ဒီမြန်မာနိုင်ငံမှာဆိုလို့ရှိရင်လည်းဒီလွန်ခဲ့သော5နှစ်6နှစ်လောက်ကနေစပြီး internet သုံးတဲ့အရေးအတွက်ကအရင်များလာတယ်အဲ့တော့လူတွေရဲ့နေ့စဉ်ဘဝနဲ့ဒီသူတို့ရဲ့ရှေ့ကိုရောက်ဖို့ဆိုတဲ့ဟိုဈေးကွက်ချဲ့ထွင်တဲ့နေရာမှာဆိုလို့ရှိရင်ကျွန်တော်ဒီ digital marketing အရင်ကြီးစီလာအဲ့ဒီအတွက်ပုံမှန်လိုက်ပြောမယ်ဆိုလို့ရှိရင်တော့အရင်လုပ်နေတာ marketing ကနေပုံစံ platform တစ်ခုကိုသုံးပြီးတော့ digital marketing ကိုစပြီးလုပ်ခဲ့တာပါဆိုတော့လကူဈေးကွက်မြင့်တင်တဲ့ဈေးကွက်ကိုထိုးပေါက်တဲ့နီလန်းနဲ့ဒီ digital marketing နီလန်းနဲ့နည်းပညာပိုင်းမှာအတိအကကွာခြားတယ်ဆိုရင်ဘယ်ကွာခြားချက်ရှိလဲအရင်တော့ဒီကျမတို့ကဒီဘယ်လိုပြောမလဲ
marketing lo pyo lai lo shin lu ri si bo lo ya aw lo mle so ra ha adika ba no ai di ha ko san lo yin san sa le shi di ko ye di jaw nya di kong pye si bo lo lu yin mya lo mle so ra ha a ma so lo shin sa lo di jaw ma tong le platform ba no ja kan pye si ya ba phit nai le ho di magazine phit nai la da mo lu ri twa ni le nya me ma san lo di ho billboard di jaw nya ma la ba no a lo myo ri ne tong khe de chei ma di ni pinya ye kwa cha chak ka ba le so lo shin san ni kuna pyo khe de ba no lu baung tan baung mya sa shi na ba tong ni le lu a tawet jaw jaw la shi yin internet ko khu myan ma nai ngai ye chei ni solution เออสรุปที่ยောက်ชื่อเนี่ยลงมาเลยยังกว่าออกมาเลยครับพี่แล้วต่อคือก็จะที่กงจ้าสีป่ะเนาะกงจ้าสีก็นี้ปัญญาเอาต้องชะไล่ตัวนี้ปัญญาอู้เฉยมายังซีไม่จริงหรอกพี่มารู้อย่างน้อยเงินๆลงมาเลยป่ะเนาะเออไอ้มาซีกงจ้าสีมาเลยยังตัดต่อไว้เออที่หาก็กว่าจ้าฉับไปเฉยยู marketing เนี่ยที่ digital marketing ป่ะเนาะพี่รู้สึกกูเปล่าจะเน้นเมสเสจกูเนี่ยๆเลยอยากลงไหนเนี่ยไอ้หาตัวคือก็ยังที่ออกไปครับแล้วต่อคือก็คุณน่ะ digital marketing online marketing ဆိုလို့ โอ้เฟซบุ๊กก็เลยยังตัดลายเฉยๆเนี่ยเฉยๆมาสรุปว่าดีลูทูเนี่ยวะเนาะดิจิตอลเอ็กซ์พีเรียนซ์หรือเปล่ามั้ยดิอตวยจองๆก็บาเลยสรุปว่าเซนโรก็ญาติมาอินเทอร์เน็ตหลุดไปเลยใช่มั้ยเซนคุณน่ะฉันเปล่าตัวดิลูบุกกวนยักกูต้มเลยวะเนาะลูบุกกวนยักมาสรุปว่าเฟซบุ๊กกูได้ชื่ออ่ะเราหมดป่ะเนาะอันตรายชื่อแต่แม้พวกผิดแต่ปัญหาเราหมดอาชีพนี้ทุกอ่ะบาเลยสรุปว่าเซนโรก็ญาติมาอินเทอร์เน็ตหลุดไปเลยใช่ม
ရနေတယ်ခုနပြောလို့ website တွေ bari ဆိုတာလည်း မရှိလားမဟုတ်ရှိရဲ့ ဒါပေမဲ့ website ကိုတုံးတဲ့လူကအနည်းစုပဲ သူတို့တွေက ဘယ်လိုမျိုးလဲ ဆိုလို့ရှိရင် ဒီ ဟို တခြားသူတို့ရဲ့ client ရဲ့ပေါ့နော် ဖောက်တယ်တွေက ဒီဟို နိုင်ငံသားမှာရှိတဲ့လူတွေများတာလဲ website ကိုတုံးတာများ အဲ့တော့ မြန်မာပြည်ရဲ့ online marketing အနေနဲ့ပြောမယ်ဆိုရင် ဈေးကွက်ရပြမယ်ဆိုတော့ အရန်လူတွေရဲ့လို့ပြောလို့ရတယ် ပြီးလို့ရှိရင် ဒီ facebook ကိုအဓိကထားလို့ပြောလို့ရရရှင့် ဟုတ်ပြီ ဆိုတော့ ကျွန်တော်ကဆိုကြပါစို့ လုပ်ငန်းရှင်တယောက်အနေနဲ့ကျွန်တော် မက်ဆန်နေလို့ね online marketing လုပ်ဖို့ ကျွန်တော်လုပ်အပ်တယ် ကျွန်တော်ဘာတွေသိဖို့လိုရတယ်လဲ အဲ့ဒါကဘယ်လိုအလုပ်လုပ်တာလဲ ဟုတ်ကဲ့ အဓိကကဘောနော်အကိုကအကိုရဲ့ပစ္စည်းကိုဖောက်ချင်တယ်ဘောနော်ဖောက်ချင်တယ်ဈေးကွက်လည်းမှာဖောက်ချင်တယ်ဆိုလို့ရှင်အကိုရဲ့ဒီအဓိက ဟုတ်တယ်ကဘယ်လိုမျိုးဟိုလူတန်းစားလဲဘယ်လိုမျိုးနေပယ်မှာရှိလဲအဲ့ဒီမှာမူတည်ပြီးတော့ပဲဆိုင်ကတူးစ်ကိုတုံးတယ်တူးဆိုရယ်ခုနကပြောရယ်ပေါ့နော်ဘယ်ဟာကိုတုံးရင်ကောင်းမလဲဒါပေမဲ့ Facebook ကိုပတ်စံတဲ့တာဂက်ကဘယ်လိုမျိုးလဲနည်းနည်းဟိုနည်းနည်းသိပြီးတော့ဗောနော်နည်းနည်းအဆင့်မြင့်တဲ့ဟာမျိုးရှိရယ်ဆိုလို့ရှင်တော့ဒီ American Soya ye tabor a mye a bo ko tin pya ba lo me shin. Tora shin mya khmyar. Iwe lo nyu yi tat phoe ya July la 6 ye ni ma mo su myo ye naw phoe chan ko thain chou tha lai bi Iris de ye naw song khu kan ni ye niya ko shin lin pit lai nan mi phit par de. Yes set chan chou de Iris Islamic sit twe jwa ri 3 nit law tain pai tha kae bi lo phyet si khan tha ya de myo ko pyan le thain chou nai mo twe Iraq tat phoe ya American u saung ne ISIS ဆန်ကြီးညွန်ပေါင်းတပ်ဖွဲ့ရဲ့လေကြောင်းအကူအညီနဲ့အပြင်းထန်တိုက်ခိုက်ခဲ့ရပါတယ်။ကြီးမားတဲ့တပ်ပွဲတွေပြီးဆုံးသွားခဲ့ပြီဖြစ်ပေမဲ့
Yurajin Sanamu Sanya Ataku Pima Kakari Sebiroshini Umapibare Kula Damaga Poye Sienzi Ariya Pigre Autobalaga Salu Mosumyoma Oin Sunkwa Trepi Nijare Yata Yedweha Kodenjo Shire Lusuare Dimyorima Jauni Seoni Lani Dari Bawin Chigan Saoni Piane Tisapu Miyaji Luama Pibare Existe Sunkwa Trepi Medogin Chanye Tagere အနေရှိတဲ့လက်နက်တွေဖောက်ခွဲရေးပစ္စည်းတွေကလည်းရှိနေပါသေးတယ်။ပြန်လဲတိဆောက်ရေးလုပ်ငန်းတွေမစခင်ဒါတွေကိုအရင်ဆုံးရှင်းပြကြပါလိမ့်မယ်။အဲဒီစတီလက်ကနေလွတ်မြောက်သွားပြီဖြစ်တဲ့မိုးဆူးမြို့ရဲ့ပြန်လဲတိဆောက်ရေးအစီအစဉ်ဒုတိယဆင့်လှုပ်ဆောင်နေပါပြီ။မြို့ပြန်လဲတိဆောက်ရေးအတွက်အမေရိကန်ဒေါ်လာ တန်းထောင်ပေါင်းများစွာတုံးဆွဲကြမှာဖြစ်တယ်လို့နှစ်ပေါင်းများစွာလဲအချင်းယူကြအောင်မှာဖြစ်ပါတယ်လို့ခုလက်သမဂ္ဂကပြောပါတယ်။မိုးဆူးမြို့လွတ်မြောက်ခြင်းကိုစောင့်စားနေရင်းနဲ့အိုက်ဂျစ်တီလက်ကလွတ်မြောက်တော့မယ်အဲ့ဒီတည်းတင်းကျင်းအေးချမ်းမှုရှိစေတဲ့အတွက်ဒေါ်လာတန်း150ကိုးတန်းထပ်မံပေးဖို့အမေရိကန်ပြည်ထောင်စုကကြေညာခဲ့ပါတယ်။တည်ငြိမ်မှုရှိစေရေးအစီအစဉ်ဟာလွတ်မြောက်ပြီးနယ်
ပြန်လဲရရှိရေးမိန်းလာအညစ်အကြေးဆုံးပြမှုစနစ်ကောင်းမွန်စေဖို့နဲ့ပညာရေးကျန်းမာရေးစတဲ့ကိစ္စရပ်တွေဆောင်ရွက်ဖို့ဖြစ်ပါတယ်အမေရိကန်ပြည်ထောင်စုဟာရေးပေါ်နေထိုင်စရာအစားအစာအာဟာရပြည့်ဝစေရေးအထောက်အကူပတ်ဝန်းကျင်တန့်ရှင်းရေးမိန်းလာဆုံးပြမှုပုံမှုကောင်းမွန်စေဖို့နဲ့အီရတ်ပြည်သူတွေကိုအကာအကွယ်ပေးရေးအစရှိတာတွေကိုလည်းဆက်လက်ပြီးတော့ကူညီပံ့ပိုးသွားမှာဖြစ်ပါတယ်
Mari, Turoye, Nima, Pianle, Nitang Nambu, Kura Tamaga, Poji, Sima Nigu, American Pianzune, Chenodoye, Mahame, Nanganiga, Ninigaga, Puong Songaye, Kuni, Pambu, Pedoma, Pite, Jao, American Nanganjai, Wenyi, Rex Dela Singa, Piosu, Varekmia. American Soya yet Bora, Minaki Biro, VOA, Abom Hojang, TC Apare, Kuro Tiginem Nakin, Tin Chichogo, Kujo Ting up your Piapibao. Oh, Yamini Francis, Lamenu and Balama, Mimaning and Ulaon and Jishijelu, Padi Ganga, Laredinima, Popiani Javari, Sarunga, Indian, Bangladesh, Nangam, Dugo, Sizin Taragani. Myanmar, Bangladesh, Nangam, we will turn into Shi Esra, Argentina, Chisai, Tilam, Drintanaga, Shin Popiaga, Bido, Adidrengo, Crux, Catalyst, Drink Agency, the Ringim, Domemia Gani, Deep United Elu, Crux, Drintanaya, Drintabuma, Popia Tavari. A Jampamu Depia, the Boba B and Returning away in a Jadiru Bion Lemus Saya, Sara, Yiriki Sarigo, Asian and Jai Wunjuri, Philippine and Munira Muroma, Shi the Rimba Giant, Sunibu Shivari, Ningazepi. ASEAN and Yahoo, you know, Sunu Bene, ASEAN Sunu Benang and Dunet, the Charles Sunu Verigo, Ogula, Nianigani, Shianiti, Jimpama, Chipari. Taujanima, Noguriaga, Dachinbi, Betting, Dongi, Santa Dilodago, Taiyak, Dongian, and Ine, American and Donguria Sepatriga, Donguria Ziba in the Tregu, Dongi, Dilujavari, Dongi, a city named Dilu Santa de Lijingaha, American Gitae, Puamia, Dongi, Sine, Donguria, Dongi, and Dugo, Bonsa B, Debu, Dongchaji, Tedelu, American, Mashi Gitae, Tobinakuma, Piotavari. ဖြစ်ပါတယ်။ဖြစ်ရှားဖို့ရေယူတန်ခတ်မှုအသစ်တွေချမှတ်မဲ့ဥပဒေကြောင့်ကိုအမေရိကန်လွှတ်တော်မှာစာသာပေးနေကတည်ပြုလိုက်ပြီးနောက်ရုရှားဘက်ကလည်းသူတို့ဘက်ကတုံ့ပြန်ဆောင်ရွက်မှုတွေကိုတောက်ကြနေမှာပဲကြေညာလိုက်ပါတယ်ခင်ဗျာ။တရင်အချင်းချက်ကိုကြွကြတိုင်းကကြေညာပေးခဲ့တာပါဒီကနေ့မှလည်းအစီအစဉ်ထုတ်လို့ရေမှုကကိုညာဝင်းအောင်ဖြစ်ပြီးစက်ပိုင်းဆိုင်ရာအင်ဂျင်နီယာကတော
This program has come to you from the Voice of America, Washington.